တာမကောင်းရင်ကျွန်တော်ညှိလို့မရဘူး။တယောက်ကလည်းတင်းနေပဲတယောက်ကလည်းတင်းနေပဲဆိုရင်ဘလို့မှညှိလို့မရဘူး။မိုးရွာကလည်းမမေးတာမဟုတ်ဘူး။မိုးရွာကလည်းအဲ့ဒီကမေးဖို့ तू အမေလားသမီးရအမေရလည်းအသေးအတာဖြစ်ပြီးဆေးဟုတ်တယ်ကွာမမေးပဲနဲ့နောက်နေ့မှသွားမေးတယ်ဘွာကိစ္စတစ်ခုကိုတစ်ဖက်သက်နေတစ်ဖက်သက်နေရင်းကြအဖြစ်ပြဿနာဘိုးဘုံကြီးတာလေကျွန်တော်ကဒီအလုပ်ကြီးအများကြီးဉာဏ်ကြားတဲ့မှာသူခိုင်းရလောက်တော့ကျွန်တော်အနေနဲ့ကျဲလို့ဖြစ်သွားတယ်အဲ့တော့ပြင်သားဘက်ကလည်းကျွန်တော်ကိုသူ့ကိုပေါ်လိုက်လို့ဖြစ်သွားတယ်ဘွာကျွန်တော်မှာဘောနော်ဒါမှမဟုတ်ကျွန်တော်ကတော့မလိုက်တော့ကျွန်တော်ဘက်ကလည်းဒါမှားတယ်လို့ပြောရမှာပေါ့နော်မပါတယ်အဲ့တော့လေကျွန်တော်ကစိတ်ထဲမှာဘာမှမရှိပါဘူးမမတင်တာလည်းကျွန်တော်ကငဘကလေးချစ်ပြီးသားဘာကြောင့်ကျွန်တော်ရိုက်တဲ့ကားတိုင်းမှာမမတင်တာမြဲပါတာအခုရိုက်မဲ့ကားတော့မမတင်တာမရိုက်နိုင်တော့လို့ကျွန်တော်ကနေတူနေရတဲ့ကားမင်းကြီးချိန်ရတာဘာမှမရှိပါဘူးအဲကျွန်တော်မှားခဲ့တယ်ဆိုလည်းမမတင်တာတော့ဒီအခုအားလုံးရှိမှာပဲကျွန်တော်တောင်းပါပါတယ်ကျွန်တော်တို့ကရှစ်ဆက်ပြီးအလုပ်တွေအများကြီးလုပ်ကြပါကောင်းတယ်ကောင်းတယ်ဟုတ်ကဲ့ဝင်လာတယ်အမေကလည်းတည့်ရမှာတွေးကိစ္စရည်လုံးနေတယ်ဥစ္စာမျိုးလို့အစီအစဉ်ပြီးမေးကြပါဆိုပိဇ္ဇာတင်းရက်ဆောင်တယ်နောက်နေ့လဲကြအခုဒီတစ်ဖက်သက်ကြီးကြီးမြင်ရခံစားချက်တွေကိုရေးလိုက်တော့အားလုံးကပြီးကြမှာအားလုံးလည်းဖက်ကမှာပေါ့အားလုံးရဲ့အထင်မြင်လွဲခြင်းနဲ့ခံလိုက်ရရဲဆိုတဲ့အခါကျတော့ခုနပြောသလိုပေါ့အဲ့ဒါလေးကိုဖြေရှင်းပြီးတော့လည်းပြန်လည်ပြီးတော့ဟိုချေအောင်ပြန်ရေးပေးမယ်ဆိုတော့လည်းသမီးသက်သာရဲ့ခြေနဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့သမီးလည်းနာတော့ကျွန်တော်လည်းလောကပြည့်ပြည့်ချင်းမှာဒီလူလူစားဒီနဲ့သက်ဆိုင်တဲ့အလုပ်ကိစ္စတွေကိုကောင်းယူမေးရတဲ့လူမျိုးနည်းနည်းလေးဆက်ပြစ်လုပ်တဲ့ပုံစံမျိုးဖြစ်ခဲ့လို့အမေကလည်းအထင်လွဲနေလူမျိုးတင်းပြီးတော့ရေးလိုက်မြဲဒါပေမဲ့အဲ့ချိန်ကြီးရေးသေးပါဘူးခိုင်မှုဘက်ကနေသူတို့ဘက်ကနေဆင်ရန်သုံးစားနဲ့ဒီသူတင်စေးကိုရောပေးရမယ်ဆိုတဲ့အချိန်မှာတမိအရင်ကြီးကိုအဲ့ချိန်မှာပောက်ကွဲပြီးရေးလိုက်တာဒီကိစ္စအဲကြောင့်မလို့တမိရေးလိုက်တဲ့ဒီစကလုံးတိုင်းဟာတဦးတစ်ဖက်ကိုမျက်နှာသွားစေတယ်ဆိုလို့ရှိရင်တမိကလည်းတောင်းပန်ပါတယ်အမှန်တကယ်ကတော့ကိုယ်ခံစားချက်ကိုကိုယ်တငယ်ချင်းတွေကိုဒီဖန်နေပြအောင်တမိကရေးရခြင်းဖြစ်ပါတယ်ဘသူ့မှာနင့်နာစေတဲ့စိတ်လည်းရှိပါဘူးဟုတ်ပါတယ်အခုဒါအားလုံးသာမလို့မူနာစိတ်သင်္ခါမပြောအဲ့လိုမိုးကိုမေးတော့မိုးကိုတလုံးမှမပြောဘာလို့ကဲညီတို့တို့ရှေ့ဒီလိုတယောက်တယောက်အစားချေရသားနဲ့ဘာလို့ဖြစ်လို့ဆိုတော့အဖြေကခုနတိလွဲလေးတယောက်ကလည်း तू မျက်နှာလေးဆက်သွားတဲ့အချိန်မှာလာမမေးရကောင်းလားလို့ဖြစ်တယောက်ကလည်းမေးလို့မရအောင်အဲ့အချိန်မှာ तू အဖေကနေပကောင်းလို့ဆေးဟုတ်သွားတယ်တခါ director order စတိမေဟောမင်း order သူလည်းထုံးတာဆရာကျွန်တော်ထုံးတာလည်းပဲကျွန်တော်လေကမိုင်းမာမော်ပြောတာပါအချင်းအဲ့ဒီဘောကနင့်နာဟောစတိ order သဘောမရှိဘူးဆိုတာသူဝန်ခံတယ်အဲ့တော့ဒီကောက်လည်းဘာမှဆေးဆိုးလို့မရအဲ့တော့သူတို့ဒီပြေးလေလေဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ဒါတကယ်အမှန်စကားပါဟိုကျွန်တော်တို့ဟိုရွှေပြေးတရား order လည်းမရွှေပြေးတရားစကားပြောတာလည်းဘောတကယ်သူတို့ရဲ့ယင်လေးကထွက်တဲ့စကားမျိုးပြေးပြေးလေလေဖြစ်တယ်ကျွန်တော်ဝန်တာပါတယ်အစိုးအသိဖြစ်တဲ့အခါမှာဒီလိုပုံစံနဲ့ရုပ်ချက်လောကချစ်ချစ်ခင်ခင်နဲ့ဆက်လက်ပြီးချီးကျက်ပါလို့ Facebook မှာတက်ကြလို့တရားတရားရေးကြပြောကြဆိုကြတယ်ပြဿနာမဖြစ်ဖြစ်ကြတာဗောလေဟလာဒီကားပေါ်မှာမကျေနပ်ချက်တို့ကျေနပ်ချက်တို့ဟလာတယောက်ကလည်းသူ့ဝေနာပြောတယောက်ကလည်းသူ့ဝေနာပြောဒရိုက်တာလည်းဝေနာပြောအဲ့တော့တယောက်ချင်းခေါ်ထုတ်လိုက်တယ်တယောက်ချင်းမေးလိုက်တယ်တယောက်ချင်းမေးတဲ့အခါမှာတယောက်ချင်းပြောတဲ့အပြောတွေအကုန်လုံးကမှတ်တမ်းတင်ထားတယ်ဘ ᱹ ရုတူမှဘာမှမရှိတယောက်ကလည်းယောချစ်လို့ကျလို့မဟုတ်တယောက်ကလည်းယောချစ်ပေးကျလို့မဟုတ်ဘူးအဲ့ဒါတွေကလည်းတခုမှမဟုတ်အပြင်မှာငွားစားတက်ပြီးဖြစ်တဲ့သဘောပဲရှိတကယ်အဖြစ်မှာအဲ့လိုမဟုတ်ပါဘူးသူတို့ပြေးလဲပါတယ်အခုသမီးတို့ပြင်တဲ့အတိုင်းပဲအလုံးခေါ်ပြီးတော့ညှိလိုက်တယ်ဥစုံကပြေးလဲညှိပေးတယ်အခုပြေးလဲသွားတယ်နော်ပြေးလဲပြေးလဲသွားတယ်ပြိပက်ကလည်းပြေးလို့ပြုံးပြုံးလို့မတွေ့ဘူးလားနော်ဘေးကစကားပြောဟိုစကားပြောဒီစကားပြောဘေးလူတွေချီထိုးပေါ့ဒီဘက်မင်းသမီးတွေတွေ့ဒီဘက်မင်းသမီးကလိုက်ပြောဟိုဘက်လိုက်ရဟိုဘက်လိုက်ပြောအဲ့မှာရှုပ်ကုန်တကယ်ကြတော့နေဥစုံဘာမှမရှိပါဘူးချိန်နဲ့လို့ရက်ခဲ့ကြတာပဲနော်အဲ့တော့ရှင်းရလွယ်ပါတယ်မခက်ပါဘူးနိုင်ငံရေးလာရပါတယ်။အားကလေကတ်ရိုနီယောပဲ။ပိုစတီဗောလေးစီယော။အတရိုပီမန်လာပြီးရိုနီယောတို့။ဟာရိုနီယောတို့ကအတရိုပီမန်လာ။စီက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 ยายมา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 ยายม